ဝီလီယံဆိုတာကတော့ဘဝင်မြင့်ပြီးအနိုင်ကျင့်တတ်တဲ့လူငယ်လေးတစ်ယောက်ပါဒါပေမဲ့ဆိုဖီယာရဲ့ရှေ့မှာဆိုရင်တော့ဘယ်တော့မှအာဏာပြမနေတော့ပဲနားထောင်ရတဲ့ခွေးကလေးတစ်ကောင်လိုကိုဖြစ်သွားတတ်ပါတယ်သူတို့နှစ်ဦးရဲ့ကံကြမ္မာကမွေးကလေးကစတင်ခဲ့တာလို့ပြောရမှာပါသူတို့ရဲ့အမေတွေကအချစ်ဆုံးတငယ်ချင်းတွေဖြစ်တာကြောင့်ငငယ်လေးကလေးကနေအတူတူကြီးပြင်းခဲ့ကြတာပါကလေးဘဝတုန်းကတော့ဝီလီယံကနာခံတတ်ပြီးအလိမ္မာလေးဖြစ်ပေမဲ့ဆိုဖီယာကတော့ဘဝင်မြင့်ပြီးအနိုင်ကျင့်တတ်တဲ့မိန်းကလေးတစ်ယောက်ပေါ့ဒီလိုစန့်ကျင်ဘက်ဖြစ်နေလို့ပဲသူတို့မိဘတွေကတော့မွေးကလေးကကြားမလွဲနေတာများလားလို့တောင်တန်တရားဝင်ခဲ့ကြဘူးတာပါကလေးဘဝကနေလူကြီးဖြစ်တဲ့အထိသူတို့နှစ်ဦးရန်ဖြစ်ရင်အချိန်ကုန်ခဲ့ကြပါတယ်နောက်ပိုင်းမှာတော့ဝီလီယံဟာဆိုဖီယာကစာတော်တဲ့ကောင်လေးတွေကိုရောဂိမ်းကောင်းကောင်းဆော့တတ်တဲ့သူတွေကိုရောသဘောကျတတ်တယ်ဆိုတာကိုသိရှိသွားခဲ့ပါတယ်ဒါနဲ့ပဲဝီလီယံတယောက်စာရီစူးစမ်းတင်ယူပြီးဂိမ်းဆော့တဲ့စွမ်းရည်တွေကိုမြင့်တင်ဖို့ခက်ခက်ခဲခဲစူးစမ်းခဲ့ပါတော့တယ်နောက်ဆုံးမှာတော့သူဟာ e-sport ပြိုင်ပွဲတစ်ခုမှာထူးချွန်ပြောင်မြောက်စွာအောင်ပွဲခံနိုင်ခဲ့ပြီး e-sport လောကရဲ့ကျေပွင့်တစ်ပွင့်အဖြစ်ရည်တည်နိုင်ခဲ့ပါတော့တယ်ဒီလောက်နဲ့တည်းမပြီးသေးပါဘူးသူဟာဆိုဖီယာတက်နေတဲ့တက္ကသိုလ်တဲကိုအောင်မြင်စွာဝင်ရောက်နိုင်ခဲ့ပြီးဆိုဖီယာထက်တစ်နှစ်ငယ်တဲ့ဂျူနီယာတစ်ယောက်ဖြစ်လာခဲ့ပါတယ်။ဒီနေ့မှာတော့ဆိုဖီယာဟာဝီလီယံနဲ့ရုတ်တရက်တွေ့ဆုံခဲ့ပါတော့တယ်။သူရဲကောင်းလောက်ကအခြေအနေကိုကယ်တင်ဖို့ကြိုးစားရင်းဆိုဖီယာဟာဝီလီယံရဲ့နတ်ရွက်ကိုဆွဲပြီးခေါ်ထုတ်သွားခဲ့ပါတယ်။ဆိုဖီယာကတော့ဝီလီယံရဲ့ပထမဆုံးအချစ်ကိုဖျက်ဆီးပစ်လိုက်မိပြီလို့ထင်နေခဲ့ပေမဲ့ဝီလီယံကတော့အစကတည်းကသူမကိုပဲစိတ်ဝင်စားခဲ့တာကိုတော့သူမသိခဲ့ပါဘူး။မကြခင်မှာပဲចောင်းသားတစ်တွေចောင်းဆက်တက်ရမယ့်နေ့ကိုရောက်ရှိလာပါတော့တယ်။ဆိုဖီယာဟာရုတ်တရက်ပေါ်လာတဲ့ချုံမောခံရတဲ့ကောင်လေးတစ်ယောက်နဲ့ဆုံတွေ့ခဲ့ပါတယ်။သူတို့နှစ်ဦးဟာလျင်မြန်စွာပဲရင်းနှီးသွားခဲ့ကြပြီးចောင်းတစ်ခုလုံးကလူတွေကတော့သူတို့နှစ်ယောက်ကိုရေးစားတွေလို့ထင်မှတ်ခဲ့ကြပါတယ်။တကယ်တော့သူတို့နှစ်ဦးရဲ့ဆက်ဆံရေးကအဖြူရောင်ဗလာဆာရွက်တရွက်လိုကိုတန့်စင်နေသေးပါပဲ။ဒီနေ့မှာတော့ဆိုဖီယာဟာအဲ့ဒီချုံမောခံရတဲ့ကောင်လေးနဲ့အတူចောင်းထဲမှာလမ်းလျှောက်နေတော့ဝီလီယံနဲ့ဖမ်းမိသွားခဲ့ပါတော့တယ်။ဝီလီယံကသူ့ဖုန်းခေါ်တာကိုမကင်ဘူးဆိုပြီးဆိုဖီယာကိုစူပူချင်းမောင်းပါတော့တယ်။အဲ့ဒီအချိန်မှာပဲပရိသတ်မိန်းကလေးအုပ်စုတစုကဝီလီယံကိုဝိုင်းဝန်းလာခဲ့ကြတာကြောင့်ဆိုဖီယာတယောက်ခိုးကြောင်ခိုးဝက်ထွက်ပြေးဖို့အခွင့်အရေးရသွားခဲ့ပါတယ်။ဒါပေမဲ့ဝီလီယံကသူမကိုပြန်ဖမ်းပြီးဆွဲလက်ခေါ်ယူခဲ့ပါတယ်။သူတို့ကိုဝိုင်းထားတဲ့ပရိသတ်မိန်းကလေးတွေလည်းလျင်မြန်စွာပဲထွက်ခွာသွားခဲ့ကြပါတယ်။ဒီအခြေအနေကိုသဘောပေါက်သွားတဲ့ဆိုဖီယာကလည်းထွက်သွားဖို့ကြိုးစားခဲ့ပါတယ်ဒါပေမဲ့ဒီတစ်ချိန်မှာလဲဝီလီယံကသူမကိုတားဆီးထားပြန်ပါတယ်။ရုံးမထွက်နိုင်တဲ့အဆုံးဆိုဖီယာဟာဝီလီယံကိုတောင်းပန်ခဲ့ပါတယ်။သူမကဝီလီယံရဲ့ပထမဆုံးအချစ်ကိုဖျက်ဆီးပစ်လိုက်မိတာဟာမမှန်ကန်ဘူးလို့ပြောခဲ့ပေမဲ့မမျှော်လင့်ပဲဝီလီယံကတော့သူ့ပထမဆုံးအချစ်ကိုစိတ်မဝင်စားတော့ဘူးလို့ပြန်ပြောခဲ့ပါတော့တယ်။သူတကယ်သဘောကျတဲ့သူကဆိုဖီယာပဲတဲ့လေ။ဆိုဖီယာကတော့ဝီလီယံကသူမကိုလှောင်ပြောင်နေတယ်လို့ထင်နေခဲ့တာပါ။သူမဟာရင်ဘက်ကိုမတိမတာဖိထားမိတဲ့အထိကိုနှလုံးသားကလျင်မြန်စွာခုန်ပေါက်နေခဲ့တယ်ဆိုတာကိုတော့သူမတိမထားမိခဲ့ပါဘူး။အဲ့ဒီအချိန်မှာပဲဆိုဖီယာရဲ့အမေကဖုန်းဆက်လာပြီးဝီလီယံကိုပို့ပြီးဂရုစိုက်ပေးဖို့ပြောခဲ့ပါတယ်။အဲ့နောက်မှာတော့ဝီလီယံရဲ့အမေကဖုန်းဆက်လာပြန်ပြီးကျောင်းနီးနားမှာအိမ်တလုံးဝယ်ထားပြီးဆိုဖီယာအတွက်လည်းတော်တချောင်းပြင်ဆင်ထားပေးပြီးဖြစ်ကြောင်းပြောပြခဲ့ပါတယ်။ဆိုဖီယာကတော့လုံးဝသွားခြင်းစိတ်မရှိခဲ့ပါဘူး။ဒါပေမဲ့ဝီလီယံကသူမကိုသူ့အထုပ်ပိုးတွေကူသိမ်းခိုင်းမှုအတင်းကျပ်ခေါ်ဆောင်သွားခဲ့ပါတော့တယ်။ဒါပေမဲ့အိမ်ရောက်တာနဲ့ဝီလီယံကအပေါ်ထက်ကိုတက်သွားပြီးအခန်းကိုပရမ်းပါတာဖြစ်အောင်လှုပ်ထားခဲ့ပါတယ်။ဆိုဖီယာအပေါ်ထက်ကိုရောက်သွားတဲ့အခါမှာတော့တအံ့တော်ဖြစ်သွားခဲ့ရပြီးချက်ချင်းပဲဒီအလုပ်ကနေနှုတ်ထွက်ပြီးထွက်ပြေးဖို့စဉ်းစားမိပါတော့တယ်။ဝီလီယံကလည်းချက်ချင်းပဲသူမကိုတားဆီးခဲ့ပါတယ်။အဲ့ဒီချုံမောခံရတဲ့ကောင်လေးနဲ့သူမရဲ့ဆက်ဆံရေးကဘာအခြေအနေရှိသလဲဆိုတာကိုဆိုဖီယာကိုမမေးဘဲမနေနိုင်ခဲ့ပါဘူး။သူကသူမကိုပြန်ပြီးစနောက်ဖို့အတွက်ဆိုတဲ့အကြောင်းပြချက်နဲ့တောင်အနမ်းပေးဖို့ကြိုးစားခဲ့ပါသေးတယ်။မမျှော်လင့်ပဲဆိုဖီယာကသူ့ကိုတွန်းထုတ်ခဲ့ပြီးအဲ့ဒီချုံမောခံရတဲ့ကောင်လေးမှာသူသဘောကျတဲ့သူရှိနေပြီးသားဖြစ်ကြောင်းကိုတဲ့တိုးကိုပြောခဲ့ပါတော့တယ်။အဲ့ဒီအခါမှပဲဝီလီယံတယောက်စိတ်အေးသွားပြီးအိတ်ခမ်းထဲကိုပြန်ဝင်ကသူဖန်တီးထားခဲ့တဲ့ရှုပ်ပွားနေတဲ့အရာတွေကိုတနာစရာကောင်းစွာနဲ့ပြန်ရှင်းလင်းခဲ့ပါတော့တယ်။ဆိုဖီယာဒိုမီတိုရီမှာထိုင်နေတော့သူမရဲ့အခန်းဖော်ကဂိမ်းကစားဖို့ဆွဲခေါ်သွားခဲ့ပါတယ်။ဆိုဖီယာကတော့တပတ်စာညစာနဲ့လဲမှပဲကစားမယ်လို့ပြောခဲ့တာကြောင့်သူမရဲ့အခန်းဖော်ကမဝမရဲနဲ့သဘောတူခဲ့ရပါတယ်။နောက်တစ်မိနစ်အကြာမှာတော့ဆိုဖီယာဟာအဲ့ဒီချုံမောခံရတဲ့ကောင်လေးကသူမရဲ့အခန်းဖော်ကိုဖျော်ဖြေပွဲလက်မှတ်2ဆောင်နဲ့လက်ထိုးခဲ့တာကိုသိလိုက်ရပါတော့တယ်။ပြီးတော့သူမနဲ့အတူအဖွဲကစားနေတဲ့တစ်ဖက်ကကစားသမားကလည်းအဲ့ဒီချုံမောခံရတဲ့ကောင်လေးပါပဲ။ဝီလီယံကဆိုဖီယာဂိမ်းထဲဝင်လာပြီဆိုတဲ့တတိပေးချက်ကိုမြင်လိုက်တဲ့အခါမှာတော့ဆိုဖီယာဟာအဲ့ဒီချုံမောခံရတဲ့ကောင်လေးနဲ့အဖွဲနေတာကိုချက်ချင်းခံမှတ်မိသွားခဲ့ပါတော့တယ်။ဒါကြောင့်သူကသူမကိုမက်ဆေ့ချတွေပို့ပြီးဒုက္ခပေးဖို့အသေးအတန်စတင်ပါတော့တယ်။ရလဒ်အနေနဲ့တော့ဆိုဖီယာဟာစိတ်နှောက်ယှက်ဖြစ်ပြီးဂိမ်းရှုံးသွားခဲ့ပါတယ်
ဒါပေမဲ့မကြာခင်မှာပဲဝီလီယံကသူမကိုတီးတန့်ခန်းထဲကိုဆွဲခေါ်သွားခဲ့ပါတယ်။သို့တော်လည်းမိနစ်အနည်းငယ်ကြာပြီးနောက်သူမရဲ့အခန်းဖော်ကဝီလီယံဆိုဖီယာနဲ့ဂိမ်းကစားနေတဲ့ဆိုတဲ့သတင်းဟာဆိုရှယ်မီဒီယာမှာပြန့်နှံ့နေပြီလို့ရုတ်တရက်အော်ပြောခဲ့ပါတော့တယ်။ဘာလို့လဲဆိုတော့ဝီလီယံဟာမိန်းကလေးတစ်ယောက်နဲ့ဂိမ်းပဲတော့မှကစားဖူးခြင်းမရှိခဲ့တာကြောင့်ပါပဲ။နောက်တစ်နေ့မှာတော့ဆိုဖီယာကြောင်းတက်ဖို့သွားခဲ့ပါတယ်။သူမအံ့ဩစရာကောင်းလောက်အောင်ပဲအမြဲတမ်းကြောင်းပြက်နေတတ်တဲ့ဝီလီယံကပါပေါ်လာခဲ့ပါတော့တယ်။ဝီလီယံဝင်လာတာနဲ့တပြိုင်နက်ပဲအတန်းထဲကမိန်းကလေးတွေအားလုံးရဲ့အံ့ဩတန်တွေနဲ့ကြိုးဆိုခြင်းကိုခံလိုက်ရပါတော့တယ်။ဒါပေမဲ့ဝီလီယံကတော့ဆိုဖီယာရဲ့ဘေးကိုတန်းသွားပြီးသူမစာအုပ်ကိုဝေမျှပေးဖို့တောင်ပြောခဲ့ပါတော့တယ်။ဒါပေမဲ့အဲ့ဒီချုံမောခံရတဲ့ကောင်လေးကတော့ငြိမ်ငြိမ်မနေနိုင်ပဲဆိုဖီယာရဲ့စာအုပ်ကိုတိုက်ရိုက်ယူသွားပြီးသူ့ရဲ့စာအုပ်ကိုဝီလီယံကိုပေးလိုက်ပါတော့တယ်။သူတို့နှစ်ဦးဟာချက်ချင်းပဲအပြင်းထန်စိုက်ကြည့်ရင်ရန်ဆက်ပါတော့တယ်။အဲ့ဒီအချိန်မှာပဲဆီယာမကအဖွဲလိုက်ဆွေးနွေးဖို့ပြောခဲ့ပါတယ်။အဲ့ဒီချုံမောခံရတဲ့ကောင်လေးကတော့ဆိုဖီယာနဲ့အဖွဲဖွဲ့ချင်တာပေါ့။ဒါပေမဲ့ဝီလီယံကတော့အဖွဲတဲကိုဝင်ရောက်ဖို့ရည်ရွယ်ချက်မရှိခဲ့ပါဘူး။သို့တော်လည်းသူတို့နှစ်ဦးလုံးမှာပရိသတ်မိန်းကလေးတွေအများကြီးရှိနေတာကြောင့်သူတို့အားလုံးကဒီကောင်လေးနှစ်ယောက်နဲ့အဖွဲဖွဲ့ချင်နေကြပါတယ်။အခြေအနေကလည်းချက်ချင်းပဲရှုပ်ထွေးသွားခဲ့ပါတော့တယ်။ဝီလီယံကတော့သူ့အဖွဲ့ကပြည့်သွားပြီလို့အေးဆက်ဆက်ပြောခဲ့ပြီးအဲ့ဒီအခါမှပဲပရိသတ်မိန်းကလေးတွေလည်းကွဲလွန်သွားခဲ့ကြပါတယ်။ဒါပေမဲ့မကြာခင်မှာပဲအဲ့ဒီချုံမောခံရတဲ့ကောင်လေးကိုသူ့ရဲ့ပထမဆုံးအချစ်ကလှမ်းခေါ်သွားခဲ့ပါတော့တယ်။ဆိုဖီယာလည်းချက်ချင်းပဲနက်နဲတဲ့စိတ်ပြတ်အားငယ်မှုတစ်မျိုးကိုခံစားလိုက်ရပါတော့တယ်။နောက်တစ်နေ့မှာတော့အဲ့ဒီချုံမောခံရတဲ့ကောင်လေးကဆိုဖီယာကိုရှာတွေ့ခဲ့ပြီးမနေ့ကဖြစ်ခဲ့တာတွေကိုရှင်းပြဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့စကားအနည်းငယ်ပြောပြီးတာနဲ့ဝီလီယံကသူမကိုဖုန်းခေါ်ပြီးဘယ်ရောက်နေလဲလို့မေးပါတော့တယ်။ဆိုဖီယာကတော့ဖုန်းပြန်ပြောဖို့မလိုလားခဲ့ပါဘူး။ဒါပေမဲ့ဖုန်းချပြီးတာနဲ့ဝီလီယံကသူမဘေးမှာရောက်နေပြီဆိုတာကိုသဘောပေါက်လိုက်ရပါတော့တယ်။ဝီလီယံကဆိုဖီယာမှာသူ့နဲ့ချိန်ထားတာတွေရှိနေပြီဖြစ်ကြောင်းအဲ့ဒီချုံမောခံရတဲ့ကောင်လေးကိုပြောလိုက်ပါတော့တယ်။အဲ့ဒီကောင်လေးလည်းမတက်တာပဲထွက်ခွာသွားရပါတော့တယ်။ဝီလီယံကအဲ့ဒီချုံမောခံရတဲ့ကောင်လေးမှာဘာတွေကောင်းတာလဲလို့ဆိုဖီယာကိုမေးပါတော့တယ်။သူ့စကားတွေကဆိုဖီယာကိုချက်ချင်းဒေါသထွက်စေတာကြောင့်သူမချက်ချင်းစိတ်ဆိုးပြီးထွက်သွားပါတော့တယ်။အဲ့ဒီညမှာတော့ဆိုဖီယာဟာနှစ်ချိုက်ချိုက်အိပ်ပျော်နေခဲ့ပါတယ်။ဒါပေမဲ့ဝီလီယံရဲ့အမေစီကနေဖုန်းဝင်လာပြီးဝီလီယံအပြင်ထွက်ကစားနေပြီးဆက်သွယ်လို့မရကြောင်းပြောကာသူ့ကိုဂရုစိုက်ပေးဖို့ဆိုဖီယာကိုပြောပါတော့တယ်။မတက်တာတဲ့အဆုံးဆိုဖီယာတယောက်ထပြီးဝီလီယံကိုတွားရှာခဲ့ပါတယ်။ဒါပေမဲ့သူမသူ့ကိုရှာတွေ့တဲ့အခါမှာတော့ဝီလီယံဟာအယက်မူပြီးဘယ်သူလဲဆိုတာတော့မမှတ်မိနိုင်လောက်အောင်ဖြစ်နေပါပြီ။ဆိုဖီယာကသူ့ကိုအိမ်ပြန်ခေါ်ဖို့ကြိုးစားခဲ့ပေမဲ့ဝီလီယံကရုတ်တရက်သူမမျက်နှာကိုသူ့မျက်နှာဆွဲကပ်လိုက်ပါတော့တယ်။သူတို့နှစ်ဦးကြားကခံစားချက်တွေဟာလင်းမြန်စွာပဲပြင်းထန်လာခဲ့ပြီးမျက်တောင်မခတ်ပဲတဦးနဲ့တဦးစိုက်ကြည့်နေခဲ့ကြပါတော့တယ်။